dependency injection, constructor injection, setter injection, key value or the key you change me ping ps of auto load standard key you change me ping auto load load chain ne jano ye file pack ko nyo me app the ga so pi lo a long ko jano app the a long yu me ping app lo yin me ping jano save lai me save pi lo d folder intermediate folder chi ye niya au twa me ta kae thara me su ya de ma la pi lo su pi lo asia composer dam autoload auto load that's all so yin optimize lo bi ya bi jano ye di Bale, PHP store, composer, lemon, piano, a jar general, harrify, she and ya, could you know, alone, intermediate for a she and ya, dome, see the ama, one tegama, one hama joa, project tegama, WW ama, project teama, intermediate good dome, and a major balloon with a racket, shift ye, rightly and navy door, power shell equipment, Mr. Power Shell Machine, CMD, and Ayana, Bomb Major Bam, you, common pronoun. ခုကျွန်တော်ဒီထဲရောက်မှာဒီမှာတော့ define ထဲရောက်တော့ဒီလေးကိုရောက်အောင်တော့เนาะ Okay, power malu ke jawab di app dia mana ada folder aku di sana tu, jawab AUD shua X atau lalu jangan nama pilih nama. Jangan ada folder aku tak di sana, ada folder aku jawab jangan PUS dia post jangan nama pilih nama. Okay, ni nak kuno ya betul jawab nama tu balu dua mula suruh index file di sana dua mula new PHP class nama jawab ID extender ID nama pilih nama. Pilih jawab name spill bawa macam mana dia macam mana. Okay, ni macam jawab piat nama. Pilih jawab di order nama le file aku di sana. Raga PHP class. Tu orang jangan lupa AUTA show auto lalu ni nama bilai me name space ma app tega ma jangan lupa AUTH or X auto lalu nama bilai me. Nasib jauh ah name space app tega auto lalu nama ni class tu di sambil ni auto lalu class. Di auto lalu class ko dozol dia apa koran jauh ah ni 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 lalu me. Palu lalu me jauh ah constant injection tambo tau me public function so biro C underscore underscore construct အဲ့မှာကျွန်တော်ဘာတောင်းမှလဲဆိုတော့ကိုအော်ဒါရဲ့ first name ရဲ့အော်ဒါရဲ့ last name ရဲ့တောင်းမယ်ဟုတ်ပြီနော်ပြီးအဲ့ဒီ first name နဲ့ last name ကိုglobal သုံးလို့ရအောင်ကျွန်တော်ဒီထဲမှာလာထည့်မယ်ဟုတ်တယ်မလားအဲ့တော့ကျွန်တော် private ဆိုပြီးတော့dollar sign f name ဆိုပြီးပေးမယ်နောက်ထပ်တစ်ခုအတွက်လဲdollar sign f name ဆိုပြီးတော့ declare လုပ်ခဲ့မယ်ပြီးမှဒီအောက်မှာ ဒီတက်ကနောက်တစ်ခုကလတ်နေကိုတောင်းခဲ့ရဆိုရင်တော့ကျွန်တော်ကဘာလို့လမ်းပို့မလဲရက်တာဒစ်ဆဲဟိုဘောကကျွန်တော်ကဂလိုဘယ်ဘာလေးပဲပြောပြတော့နော်ဖတ်နေကိုလမ်းပို့မယ်ဒါမှမဟုတ်ပြီးတက်ကနောက်တစ်ခုကလတ်နေကိုတောင်းခဲ့ရဆိုရင်တော့ကျွန်တော်ကဘာလို့လမ်းပို့မလဲရက်တာဒစ်ဆဲမှာဟာဒေါ်လာဆိုင်ကျန်ခဲ့ဒစ်ဆဲမှာလတ်နေကိုရက်တာပြန်ပေးမယ်အဲ့ဆင်းရှင်းလေးပဲကျွန်တော်ကဟာ
PHP class တခုတည်ဆောင်မယ်သူ့နာမည်ကို POSD post လို့ပေးမယ်သူ့ namespace app ထဲမှာ POSD ရ post ဆိုတဲ့ namespace ပေါ့ okay အဲ့မှာမှကျွန်တော်ကဘာလုပ်မှာလဲဆိုတော့ဒီထဲမှာလဲကျွန်တော်က post တခုတင်တိုင်းမှာ၎င်း post ရဲ့ content ပါမယ် order ပါမယ်ဟုတ်တယ်မလားဟိုဒီ post ကိုဟိုဘာအကြောင်းရေးတာလဲအဲ့အကြောင်းရေးတဲ့ရေးတဲ့စာတွေပေါ့ပြီးရင်ဘယ်သူရေးတာလဲဆိုတော့ order ရတယ်ဟုတ်တယ်မလားအဲ့တော့ဒီမှာလာပြီးတော့ကျွန်တော်က $ price sorry
private dollar sign AUD show order ye pre I'm with you private dollar sign QESTIO dollar sign QUESTIO POST post na and post mode jnaw blo byaw mle so cyd ya di contact na and sa mle jnaw blo sa mle so public function so bi lo underscore construct hadi post taku ti saw tai ma order lo de contact lo de order di order a myu sa first name and last name ပါတယ် order object အဲ့တော့ကျွန်တော်ပြောလိုက်မယ် order ကိုကြတော့ AUD show order object ဘာပါလဲဆိုနာမည်က AUD show order ပဲဟုတ်ပြီနော်ပြီးဒီမှာကျတော့ကျွန်တော် contact ရတော့ contact မယ်ဒီ order ကိုကျွန်တော် import လုပ်ခြင်းမဆိုတော့ order enter နှိပ်ပြီးတော့ import လုပ်လိုက်လို့ရတယ်ဒါဆိုရင်သူ့လိုလို import လုပ်ပြီးရ use ဆိုပြီးတော့ဟုတ်ပြီနော်ပြီးရင်ကျွန်တော်ဘာလုပ်လိုက်ရုံနဲ့မလဲရလာတဲ့ order ကို dict ရဲ့ order assign လုပ်မယ်ဘာလို့လဲဥပက lambda inject လုပ်လိုက်တဲ့ဒီ order object ကိုပြီးရင်ကျွန်တော် dollar sign dict ရဲ့မှာ content ဥပက lambda ပြီးတော့ inject လုပ်လိုက်တဲ့ဒီ content ကိုနှမ်းပေးလိုက်မယ်တကယ်လို့ပြည့်တက်ကကျွန်တော် public function ဘာကိုတောင်းဆိုလိုက်လဲဆိုတော့ get AUD show order ဆိုရင် oh sorry ကျွန်တော်မှားသွားရော order type ပြီးလို့မရအောင်ကျွန်တော်ဘာပေးမှာလဲ first name နဲ့ last name ပေးမှာရမှာအဲ့ဒီမှာ order မပေးဘဲနဲ့ကျွန်တော်က dollar sign f name ရဲ့ dollar sign l name ရဲ့ပြီးခိုင်းမယ်ဟုတ်နော်အဲ့ဒါကြောင့်ကျွန်တော်က first name နဲ့ last name ကိုတုံးပြီးတော့မှာအဲ့ဒီ order object ကို involve လုပ်လို့ရမှာဟုတ်တယ်မလားအဲ့တော့ဘယ်လို involve လုပ်မလဲဆိုတော့ dollar sign AUD show order assign လုပ်မယ်ဘာကို assign လုပ်မှာလဲဆိုတော့ new AUD show order အဲ့တော့ new order လို့ဒီ order class ကို involve လုပ်ပြီးဆိုရင်သူကဘာတောင်းနေလဲ first name နဲ့ last name တောင်းနေတယ်အဲ့တော့ first name last name ကကျွန်တော်မှာရှိလားရှိတယ် over inject လုပ်လိုက်တဲ့ first name ရဲ့ last name ရဲ့ဒီတမိုးနှစ်ခုကိုလမ်းပေးလိုက်မယ်အဲဒါ order object ရပါပြီအဲ့တော့ကျွန်တော်ပေးတက်ကဒီပို့ဆွဲရမှာ order object ကိုလမ်းခေါ်ခဲ့ပြီ get order ဆိုပြီး order object ကိုလမ်းတောင်းရင်ဘာလမ်းပေးလိုက်ရုံနဲ့လဲ return dict မှာ order ကိုလမ်းပေးပေါ့ကဲရေးပေးတက်ကကျွန်တော်က public function ဘာကိုတောင်းခဲ့ရလဲ get contact ဆိုပြီး contact ကိုတောင်းခဲ့ရတော့ကျွန်တော်က return return dict မှာ cond ရဲ့ဒီ contact ကိုပြန်ပေးပေါ့ဒါဆိုရင်ပြီးသွားပြီလေနော်ကျွန်တော်က beautifulအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ index ကနေပြီးတော့ constructor တိဆောင်မယ် public function underscore underscore construct ကျွန်တော်ဥပမာပဲ dollar sign f name ကို wifi လို့ပေးလိုက်မယ်ပြီးရင် dollar sign name ကို cola လို့ပေးလိုက်မယ်ပြီးရင်ကျွန်တော် content နဲ့တိဆောင်လိုက်မယ် dollar sign cond ရဲ့ဒီ content ကို dix is the ice cool micc measure 5 for the ygoa the goat okay ရပြီကျွန်တော်ကဒီ connect တော့ကိုဘာလို့တိဆောက်တာလဲကျွန်တော်ကဒီ post ကို involve လုပ်မယ် post constructor post ကို involve လုပ်တာနဲ့ constructor first name last name နဲ့ contact တောင်းနေလိမ့်မယ်ဟုတ်တယ်မလားအဲ့တော့စပြီကျွန်တော်ကစပြီ involve လုပ်မယ်ဆိုတော့ dollar post post equal new post post new post ဆိုတာနဲ့မဆိုဘူးတယ်မလားဒီ post object ကိုပြပေးတယ်ကျွန်တော်ဒီ style နဲ့မရေးခြင်းဘူး import လုပ်တဲ့ style နဲ့ရေးခြင်းတာဖြစ်တဲ့ကြောင့် order enter နေပြီ import class လုပ်လိုက်မယ်အဲ use import ပေါ့အဲ့တော့ post class ကို invoke လုပ်တာနဲ့ post class ရဲ့ constructor က first name last name နဲ့ content ကိုစောင့်နေတာတွေ့လိမ့်မယ်ညတော့ကျွန်တော်လမ်းပေးရမှာပေါ့အဲ့တော့ dollar sign f name ပြီးရင် dollar sign r name ပြီးရင် dollar sign content ဆိုပြီးလမ်းပေးနိုင်မယ်ဟုတ်ပြီနော်အဲ့ဒါဆိုဘာရသွားရလဲ post object မှာ order လည်းရပြီ content လည်းရသွားပြီဒါဆိုကျွန်တော်က get order get content ဆိုပြီးသုံးလို့ရပြီအလွယ်ဖြစ်အောင်လို့ကျွန်တော်က get content ကိုတုံးကြည့်အောင်ဒီမှာလာပြီးတော့ဒီလိုလုပ်ရအောင်ကျွန်တော်နောက်ထပ် function ခုက public function answer arg ဆိုပြီးတော့ပြီးဆောင်မယ်ပြီးရင်အဲ့ answer arg မှာကျွန်တော်က post object ရဲ့ post တစ်ခုပေးရမယ်လို့ပြောမယ်အဲ့ဒါဒီ constructor တွေလှမ်းပြီးတော့ dict ဆဲမှာ answer arg ကို profile viewers ဒီ post ကိုလှမ်းပေးမယ်ပြီးမှဒီ post မှာကျွန်တော်အပြည့်ထုတ်မယ်အဲ့တော့ echo ဆိုပြီးတော့၎င်း post ဆဲမှာ content ကို get content ကိုကျွန်တော်အပြည့်ထုတ်ကြည့်လိုက်မယ်ဒါဆိုရင်မင်းဆိုဒီမှာလာကြည့်ဟုတ်ကိုမနေတော့ကြာပါကြီးကျွန်တော်ကတွားတာ firefox ဖွင့်လာဒါဆိုမင်းဆိုဒီမှာလာကြည့်မယ်ဟုတ်မှာ locash local ဟုတ်မြင်းဆောင်project မြင်းဆောင်ဆိုပြီးတော့ enter ခေါင်းဝင်လိုက် interview ထဲကိုဝင်လိုက်ဘာမှမတွေ့ရအောင်ဘာလို့ဘာမှမတွေ့ရလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ index class ကို involve မလုပ်ထားလို့ involve လုပ်မယ်ဆိုရင်ဘာလို့ဝင်ရမလဲ new index လို့ပြောလိုက်ရမယ်အဲ့ဒါဆိုရင်ကျွန်တော် refresh နေလိုက်ရအောင် app ထဲက post ထဲက post ကိုမတွေ့ဘူးလို့ပြောနေတယ် app ထဲက post ထဲက post ကိုမတွေ့ဘူးတစ်ချက်ပြန်ကြည့်ကြည့်မယ် app ထဲက post ရဲ့ post ထဲကကျွန်တော်တို့ကဘာကိုလှန်တုံးထားအောင်POST post ကိုလမ်းတုံးလာတာเนาะအဲ့တော့ဘာလို့မတွေ့တာလဲဆိုတော့ကျွန်တော်တို့မေ့နေတာတခုရှိတယ် divander အဲ့ရ auto load ကိုကျွန်တော်က import မလုပ်ထားအောင်အဲ့ import လုပ်မယ်ဆိုကျွန်တော် require one ဆိုပြီးတော့ဘာကိုယူမှာလဲကျွန်တော်က
vendor auto load of php ကို require လုပ်ထားမှာပြီးကျွန်တော် control shift r ပြီးမှ live run ကြည့်ရင်တော့ this is the ice cool measure file for the white cube တဲ့ okay အားလုံး app and run ဖြစ်သွားတယ် okay နေတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့နောက်တစ်ချက်ကျွန်တော်ဘာလို့ကြည့်လို့ရလဲဒီဟာက stymie နေပြီအဲ့ stymie နေပြီမဲ့တချို့ရဲ့ဘယ်လိုလဲကုတ်ကျွမ်းကျင်တဲ့လူတွေကဘာပြောလဲဆိုရင်ဒီထဲမှာ outer class ကိုလာပြီး inform မလုပ်တင်ဘူးဒီထဲမှာ outer class ကရှိသေးရအောင်အကြောင်းမရှိဘူးလို့ဒီဒါဟုတ်ရှိသေးရအောင်အကြောင်းမရှိဘူးပေါ့ outer class က2 by 2 stand alone ဖြစ်တဲ့ self dependent အလုံးလုံးနေတဲ့ဒီဒီ post class နဲ့မစုံတင်ဘူးဆိုပြီးတော့အဲ့လိုကျွန်တော်တို့ကပညာတကယ်ပညာရှင်တွေကသူတို့ပြောတာပေါ့နော်အဲ့တော့ကျွန်တော်ကလည်း h style နဲ့လုပ်မယ်ဘာလို့လုပ်မလဲဆိုတော့ဒီမှာ first name နဲ့ last name ကိုမပေးခိုင်းဘူးမေဆိုတာ AUT ဆိုတာ order ကိုတိုင်းရိုက်ပေးခိုင်းမယ် AUT ဆိုတာ order ပြီးမှကျွန်တော်တို့က dict order က sorry မှာ dollar sign dict ဆိုတော့ dict တောင်မပါတော့လို့ဆိုတော့ဒီဆို dict order က dollar sign AUT ကို order လို့ပြောလိုက်မယ်အဲဆိုရင် order ကိုမရှိဘူးဆိုတော့ order ကိုကျွန်တော်ကဒီဘက်တစ်ခါလဲ involve လုပ်ခဲ့ရမှာပေါ့ဘာဖြစ်လို့လဲဆိုတော့ဒီဘက်က order object ကိုတောင်းပါမှာ AUT AUT ဆိုတာ order object ကိုတောင်းပါအဲ့တော့ hari constructor ဖြစ်တဲ့ post ရဲ့ constructor ကို involve လုပ်တာနဲ့ order object တစ်ခုပေးရမယ် content တစ်ခုပေးရမယ်ဖြစ်သွားတာပေါ့ဟုတ်တယ်မလားအဲ့တော့ order object ဆိုတဲ့မှာ order object ရှိလားကျွန်တော်ဒီမှာ post ကိုလမ်းပေးဖို့မရှိဘူးမရှိရင်ကျွန်တော်တို့တီဆောင်မယ်ဘယ်လိုတီဆောင်မလဲဆိုတော့ဒီလိုလုပ်လိုက်မယ်dot sign AUT ဆိုတာ order ညီ AUT ဆိုတာ order လို့နော်အမှမှကျွန်တော်တို့ကဘာကိုတီဆောင်မှာလဲဆိုတော့ order ကိုတီဆောင်ပြီဆိုတော့ order ဘာတောင်းနေလဲfirst name နဲ့ last name တောင်းနေတယ်အဲ့တော့ first name ကိုကျွန်တော်က dot sign f name dot sign f name ဆိုပြီးပေးလိုက်ဒါဆိုရင် order object တစ်ခုရပြီ၎င်း order object ကိုမှဒါလေးကိုကျွန်တော် import လုပ်လိုက်အောင်ပဲ use လို့order enter နှိပ်ပြီးတော့ import class ရပြီဒီ order object ကကျွန်တော်ဘယ်လိုလှည့်ထည့်ပေးရုံနဲ့မလဲ hari post ရဲ့ constructor ကို involve လုပ်ရင် inject class လုပ်ပေးရုံနဲ့မလဲအဲ့တော့ဒီ order ကဒီ post ကိုရောက်သွားမယ်ဟုတ်တယ်မလားအဲ့တော့ get order လို့ပြောလိုက်ရင်ဘာပေးမလဲ order ကိုလှမ်းပေးလိုက်မယ်အဲ့တော့လက်တွေ့စမ်းကြည့်အောင်ကျွန်တော်ကpost.get aut.order.get name.get firs the first name လို့ပြောကြည့်အောင်ကျွန်တော်အဲ့ဒါအဖြေပါထုတ်ပေးမယ်ကျွန်တော်တို့ wifi ထုတ်ပေးရမယ်အဲ့တော့ကျွန်တော်ဘာပြန်တာတက်နေလဲ app ထဲက order could not be converted to string နဲ့ကျွန်တော်တိုက်ရိုက်လာပြီး echo လာထုတ်နေလို့ပြဿနာတက်နော်အဲ့တော့တစ်ချက်ပြန်ကြည့်အောင်ကျွန်တော် post မှာ get order ကိုတောင်းရင် order ပြန်ပြီးမှကကျွန်တော်တို့ကအပေါ်က order object ကိုပြန်ပေးမှာဟုတ်တယ်မလားအဲ့တော့ order object ကိုကျွန်တော်ဒီလိုလုပ်လိုက်မယ် dot sign aut ဆိုတော့ order ဆိုပြီးတော့ new invoke new variable ကိုတည်ဆောက်မယ်အဲ့ကောင်ကဘာလဲဆိုတော့ post.get order ပြီးတော့မှကျွန်တော်၎င်း order ထဲမှာကျွန်တော်က get first name first name လို့ခေါ်ရမယ်တော့ပြန်တာတက်နေတယ်နော် order ထဲကကျွန်တော်ဘာခေါ်လို့ရအောင်လဲ get first name ကိုခေါ်လို့ရအောင်အခုခေါ်လို့မရဘူးပြဿနာတက်နေတယ်ပြဿနာဘာကြောင့်တက်လဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်ပေးမယ်object ကို string အဖြစ် convert လုပ်နေလို့တဲ့ပြဿနာကတော့ဘာကြောင့်လဲ return မှာကျွန်တော်က order ကိုပြန်ပေးထားရတယ်နော်အဲ့တော့ object ကို string အဖြစ် convert မလုပ်အောင်ကျွန်တော်ဘာလုပ်မလဲဆိုတော့ get order ကို return ပြန်ပေးရင် order data type return ပြန်ပေးလို့တခါလေးပြောချလိုက်မယ်နော်အဲ့ဆိုရင်ဒီ blue ဆက်ဆံမယ်ကျွန်တော်ကြည့်ကြည့်အောင် refresh ပြန်လုပ်ရင် dot တွေပါပြန်လာတက်တယ် line session မှာဘလူရဲ့ line session မှာလဲဆိုတော့ post ရဲ့ line session မှာ okay order ကို return ပြန်ပေးမယ်dict sema order okay ကျွန်တော်က dict private auth or order variable เนาะတစ်ချက်ပြန်ပြေးကြအောင် dot sign dict sema auth or order လို့ပြန်ပြောကြည့်မယ်အဲ့မှာပြန်တာတက်နေတာအဲ့တော့ကျွန်တော်ဒီလိုလုပ်လိုက်မယ်တို့ကျွန်တော် private private auth or order data type လို့ကျွန်တော်တစ်ချက်ပြောလိုက်မယ်ပြီးဒီ content ကိုကျွန်တော်အပေါ်ကိုယူလာလိုက်မယ်ဟုတ်ပြီเนาะအဲ့ဒါဆိုကျွန်တော်အခြေအနေဘယ်လိုရှိလဲကြည့်မယ်PIVD private order type နဲ့ order ဆိုရယ် object လို့ကျွန်တော်ပြောထားမယ်ဟုတ် sorry ကျွန်တော်မှာ assign လုပ်တဲ့ပုံစံတွေမှားတယ်เนาะတူအကြကျွန်တော်က type က au or aut ဆို order oop order ဒီမှာလာပြီးတော့ order လမ်းပေးတယ် post ကိုဒါဆိုရင် order ကိုရပြီအဲ့မှာကျွန်တော်က dict aut or order ကvariable က equal order လို့လမ်းပြောထားတယ် text ရဲ့ declux ရဲ့ order က order လို့လမ်းပြောတာ sorry ကျွန်တော် dollar sign တော့ထည့်ထားတယ်เนาะဦးခေါင်းတော်မူဝါရှာရတာမ dollar sign တော့ထည့်ထားတယ် dollar sign မပါနဲ့အဲ့ဒါဆိုအားလုံး okay ပြီ refresh ပြန်လုပ်ရင်
line 19 မှာဒုက္ခရောက်နေတော့မယ်တဲ့ဖို့ဆက်line 19မှာတစ်ချက်ချင်းတော့ကျွန်တော်တစ်ချက်ပြန်ဖြတ်ထားလိုက်return type နော်โอเค first name or do the good is actually made my general order object and lampy letter or die first name last name baby or any post clutter or dao object is out of maho who disobeda or dao object to coolo general lampy or post ego inject land load there be my log inject load hard data get order and lay you be my job she told later refresh ပြန် လုပ် ခြင်း wifi နဲ့ ကိုလာ နောက် တစ် ခု ပဲ ဆိုရင် တည် ခြင်း ဘာ လုပ် လို့ ရလဲ ကျွန်တော် နောက် ဆုံး တစ် ခု ကျန် လေး ရဲ့ နော် အဲ့ နောက်ဆုံး တစ် ခု က library ခံ ပြီး ကျွန်တော် content ကို အဖြေ ထုတ် ကြည့် အောင် echo ဆို ပြီး တော့ .sign post ရဲ့ မှာ get content ကို ကျွန်တော် အဖြေ ထုတ် ကြည့် လိုက် ဒါ ဆိုရင် တော့ content ဖြစ် တယ် this is the ice cool လို့ ရ လိမ့် မယ် ဟုတ် ပြီ နော် အဲ့တော့ မအား တော့ တစ် ခု ပဲ မရှိ တော့ ဘူး အားလုံး okay ရဲ့ miss ရေ ကို ကျွန်တော် ပြော ခြင်း တဲ့ အချက် ကို တတိယ တဘော ပေါက် ဖို့ လို့ ရ order object ကို the post object ထဲ မှာ order object ကို post ထဲမှာ လာ ပြီးတော့ inform မလုပ်စေခြင်းဘူး order object ကို post ထဲ ရနေပြီးတော့ constructor ကို data inject လမ်း မလုပ်စေခြင်းဘူး ဒါကြောင့် လို့ ကျွန်တော်က index ကနေပြီးတော့ order object တိစောက် တယ် ပြီးမှ ၎င်း order object ကြီး တစ်ခု လုံးကို post class ကို လမ်း ပေးပြီးတော့ inject လုပ်လိုက်ပြီးတော့ order object တိစောက် ခိုင်းတယ် နော် ဟုတ်ပြီနော် okay ဒီကနေ့တော့ လောက်ပဲ နောက်တစ်ခါမှာ ကျွန်တော်တို့က mysql align အကြောင်း စမယ်